Shiva Pyad Khen Chewra Chen Mon Ba Re Dene Ro Shin Ya Ko O Wa Ra Sa A Kha Ne Ko Che Khan Pi A Chen A Phin So Lin Do Yong Ji Chen So Ra Kaung Sin Ne Wi Nga Do Ma Phit Ba Re Di Ya Ko O Wa Ra Sa A Kha Ne Ha A Lo Na Le Ya Khe Khe Pi A Nyen Pwa Mu A Mya So Chen Sa Phit Ba Re Ta Chang Wi Nyen No Phon Pya Po Su Tang Pi Te Cha Na Sin Ma Na Le Ma Phit Lo Te Cha Le Na Sin Pi Bu Twa Chno Tai Twa Ba Re စပိုင်နဲ့ဆယ်မှာလက်ပေါ်တော်သူအကျင့်နဲ့ကင်းသောယုံကြည်ခြင်းသည်အတေဖြစ်တယ်ကိုသိချင်တယ်လို့ပြောတာတွေ့ရတယ်။ဆိုရံကတော့တရားကိုစောင့်စည်းခြင်းမရှိတဲ့ရှက်ကြောက်ခြင်းမရှိတဲ့လူစွာတချို့ကဖြောင့်မတ်တော်သူဖြစ်ဖို့ယေရှုကိုယုံကြည်ရပြီ။ကောင်းခြင်းမင်္ဂလာခံရဖို့လည်းယုံကြည်ခြင်းတစ်ခုရှင့်ရပြီ။ဘာအကျင့်မှမလိုဘူးလို့ပြောကြတယ်။ တိုင်းမဲ့လက်တွေ့ဘဝမှာအကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းဟာတပါးတီးဖြစ်တော်ကြောင်းအတေဖြစ်တယ်။ဘာမှသုံးစားလို့မရဘူးဆိုတာကိုသိချင်ငါရှင်းပြမယ်လို့ပြောချင်တာဖြစ်ပါတယ်။စပိုက်၂၁မှာငါတို့အဘအာဗျံဒီမိမိသားဣဇက်ကိုဂျစ်ပလင်ပေါ်မှာတင်လူပူဇော်တော့အခါအကျင့်အားဖြင့်ဖြောင့်မတ်ရသူရောက်သည်မဟုတ်လို့ပြောတာတွေ့ရတယ်။ ဆိုရကတော့ယုံကြည်ခြင်းရဲ့ဖခင်ကြီးအာဗျံတောင်မှာလက်တွေ့ကျင့်မှာအကျင့်အားဖြင့်ဖြောင့်မတ်ရသူရောက်တာမဟုတ်ဘူးလားလို့မေးခွန်းထုတ်လိုက်ခြင်းပဲဖြစ်ပါတယ်။စာပိုက်၂၂နဲ့၂၃မှာယုံကြည်ခြင်းသည်အကျင့်နဲ့တူပြုပြင်၍အကျင့်အားဖြင့်စုံလင်တယ်ကိုသိမြင်ရကြ၏။အာဗျံသည်ဖျားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ဟုသောကျမ်းစာကပ
ီလို့တွေ့ရတယ်။ဒီမှာဖြောင်းမှချင်းနှစ်မျိုးတွေ့ရပါတယ်။ပရမတ်တစ်မျိုးကတော့အာဘယံမှာဘာအကျင့်မှမရှိမီကြဲကသူ့ရဲ့ယုံကြည်ခြင်းကိုဖြောင်းမှချင်းကဲ့သို့မှတ်တယ်ဆိုတော့ဖြောင်းမှချင်းဖြစ်တယ်။ကပ္ပောချံခန်း15စာပိုက်6ယောမခန်း4စာပိုက်2ကိုကြည့်ပါ။ဒါကိုကျမ်းစာကကျင်းရောလို့ခေါ်တာဖြစ်ပါတယ်။ထွမြော့ချံခန်း13စာပိုက်8နဲ့အဖက်ခန်း2စာပိုက်8ကိုကြည့်ပါ။ဒီစမှာယုံကြည်ခြင်းတပါတည်းရှိရင်တအခွင့်ချက်ချင်းပြစ်စုံပံမှာထာဝရတည်းရရှိတယ်။အနာရောဂါငြိမ်းတဲ့အပြစ်ခွင့်လွှတ်ခြင်းခံရတယ်။ဆင်းရဲဒုက္ခခက်ခဲပြဿနာကနေကယ်လွှတ်ခြင်းခံရတယ်။စသဖြင့်လက်ဝဲစုပ်ကံပြီးအပိုင်ရရှိစေတာဖြစ်ပါတယ်။နှစ်ကောင်းခြင်းမင်္ဂလာအမျိုးမျိုးကိုရပိုင်ခွင့်ရှိတော်သူဖြစ်စေတယ်။ခတ်သိမ်းသောအရာတို့ကိုရပိုင်ခွင့်ရှိတော်သူဖြစ်စေတယ်။မင်းစည်းစိမ်ရှိတဲ့ယေဘုရဟိမျိုးဖြစ်စေတယ်ဆိုတာတွေ့ရတယ်။မရှင်းမဆိုလို့ထပ်ပြောပါမယ်။မပိုင်သေးဘူး။မဖြစ်သေးဘူး။ပိုင်ဆိုင်ခွင့်ဖြစ်ခွင့်ရှိတယ်လို့ပြောချင်တာဖြစ်ပါတယ်။ဒုတိယတစ်မျိုးကတော့အာဘယံကယုံကြည်တဲ့အတိုင်းတားဣဇတ်ကိုပူဇော်ပြီးအကျင့်အဖျင်တက်တည်ပြတော့ကြောင်းဖြောင့်မတ်ခြင်းသို့ရောက်တယ်ဆိုတော့ဖြောင့်မတ်ခြင်းဖြစ်ပါတယ်။ထို့သောအကျင့်အဖျင်ဖြောင့်မတ်ခြင်းသို့ရောက်တဲ့အာဘယံကိုဘုရားသခင်ကအဆွေးလို့ခေါ်ပြီးဂုဏ်ပြုတာတွေ့ရပါတယ်။ဒါကိုချမ်းသာကကောင်းခြင်းမင်္ဂလာလို့ခေါ်တာဖြစ်ပါတယ်။တရားဟောရချမ်းခန်း28စာပိုက်1မှ14ရေဘဲခန်း6စာပိုက်9နဲ့တစ်ပေခန်း3စာပိုက်9ကိုကြည့်ပါ။ဒီအစ်စ်မှာတော့ကောင်းခြင်းမင်္ဂလာအမျိုးမျိုးကိုခတ်သိမ်းသောအရာတို့ကိုရပိုင်ခွင့်ရှိတဲ့အစ်စ်ကိုကြော်လွန်ပြီးလက်ဝဲပိုင်ဆိုင်ရရှိတော်သူဖြစ်စေရဆိုတာတွေ့ရတယ်။မင်းစည်းစိမ်ရှိတဲ့ယေဘုဟိဖြစ်သွားပြီဖြစ်ပါတယ်။အကျင့်အဖျင်စုံလင်တော့ယုံကြည်ခြင်းလို့ကျွန်တော်ကောင်းစင်တတ်တာဒီအစ်စ်ကိုပြောတာဖြစ်ပါတယ်။ဒီဖြစ်စဉ် process ကိုဥပမာနှစ်မျိုးပေးပြီးရှင်းပြမှာဖြစ်ပါတယ်။သေချာလေးနားဆင်ပေးပါ။နှစ်ကောအခန်းနှစ်စာပိုက်14မှာငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစေခြင်းက၎င်းထိုသခင်ကိုသိခြင်းအမွေးကြိုင်ဒီငါတို့အဖျင်အယဲ့ရဲ့တို့နဲ့နှံ့ပြစေခြင်းကလည်းကောင်းပြုတော်မူသောဘုရားသခင်ကြည်ဥတော်ကိုချီးမွမ်းခြင်းရှိစေတည်းလို့ပြောရတွေ့ရတယ်။ဒါဟာနှုတ်ကပတ်ကျမ်းစာဖြစ်သောကြောင့်ခရိယန်အားလုံးကယုံကြည်ကြမှာပဲဖြစ်ပါတယ်။ဒါ့အပြင်ကျမ်းစာရဲ့ဆိုလိုရင်းကနှုတ်ကပတ်တရားတော်ကိုမှောက်လန်တော်သူများနဲ့မတူပဲကြည်ပြူသောစိတ်ရှိပြီးဘုရားသခင်အလိုတော်နဲ့ခရစ်တော်တရားကိုဟောပြောတော်သူများကိုသာရည်ရွယ်တဲ့ကျမ်းဖြစ်ပါတယ်။စာပိုက်၁၇ခုဆက်ဖတ်ပါ။ဒါကြောင့်ဘလောက်ပဲယုံယူကြည်ပြူသောစိတ်ရှိပြီးဘုရားသခင်အလိုတော်နဲ့ယခရစ်တော်ရဲ့တရားကိုဟောပြောပြီးလက်တွေမချင့်ရင်သင်ယုံကြည်ခြင်းဟာအသက်မရှိဘဲတည်နေသောယုံကြည်ခြင်းသာဖြစ်ပါတယ်။ခရစ်တော်နဲ့တူအောင်ပွဲကိုအစဉ်ခံရမှာမဟုတ်ပါဘူး။
ဖိလိပ္ပိခန်းလေးစာပိုက်19မှာငါဖျားသခင်သည်ဘုံအာနုဘော်တော်၌စံပယ်တော်မူသောစည်းစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်လို့တွေ့ရတယ်။ဒါဟာနှုတ်ကပတ်တော်ကျမ်းစာဖြစ်သောကြောင့်ခရိယန်အားလုံးကယုံကြည်ကြမှာပဲဖြစ်ပါတယ်။ဒါပေမဲ့ဒီကျမ်းပတ်ရဲ့ဆိုလိုရင်းကဧဝံဂေလိအလှငွေမြစ်ကျဲသောယုံကြည်သူများကိုသာယဉ်ညွတ်တဲ့ကျမ်းဖြစ်ပါတယ်။ဖိလိပ္ပိခန်းလေးတခန်းလုံးကိုတေချာဖတ်ကြည့်ပါ။ဒါကြောင့်ဘလောက်ပဲယုံယုံအင်းဝံကလေးအလှုံကိုထဲ့ပြီးလက်တွေမကျင့်ရင်တင့်ယုံကြည်ခြင်းဟာအသက်မရှိပဲတည်နေသောယုံကြည်ခြင်းသာဖြစ်ပါတယ်။ဒီလိုပြောလို့ငရဲကြမယ်လို့ဆိုလိုချင်တာမဟုတ်ပဲ။သင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အဖင်ပြည့်စုံစေတော်မူလိမ့်မည်ဆိုရက်ဂရိတော်ပါကောင်းကြီးမင်္ဂလာကိုသင်ခံရမှာမဟုတ်ဘူးလို့ပြောချင်တာဖြစ်ပါတယ်။ဒါပေမဲ့သင်ကတော့စိတ်ထဲမှာယုံကြည်ခြင်းရှိတဲ့အတိုင်းကြည်ဖြူသောစိတ်ရှိပြီးဖယားသခင်အလိုတော်နဲ့ညီခရစ်တော်တရားကိုဟောပြောတယ်။အေဝံဂေလိအလိုငွေထဲ့တယ်ဆိုရင်ခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံရတော်သူဖြစ်မယ်။အလိုရှိသမျှတို့ကိုခရစ်တော်အဖင်ရရှိတော်သူဖြစ်မယ်။ဒါကိုအကျင့်အဖင်စုံလင်တော်ယုံကြည်ခြင်းတော့ခေါ်တာဖြစ်ပါတယ်။ဟာလေလုယာ။ဖိလိပ္ပိခန်းနဲ့စာပတ်73မှာသင်တို့ဒီအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထက်၌စေရနာတော်အားဖြင့်ပြုပြင်တော်မူသောသူကဘုရားသခင်ပေရီလို့တွေ့ရတယ်။ဆိုရကတော့အကျင့်အားဖြင့်စုံလင်သောယုံကြည်ခြင်းဆိုတာတန်ရှင်သောဝိညာဉ်တော်ရဲ့ကိုညီမဆမှုကိုခံယူတတ်သောယုံကြည်သူများရဲ့မင်္ဂလာဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်။အကျင့်အားဖြင့်စုံလင်သောယုံကြည်သူများဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးနေနေကုန်ချောပါတယ်။တန်ရှင်သောဝိညာဉ်တော်သည်သင်တို့ကိုမဆပါစေသောအာမင်။